ါရဲ့ဒီလိုပက်လေအနာလို့ချင်တဲ့ဒီမှာပါတဲ့ပိဆာကျိုးလေးနဲ့ကိုသူတို့တိုင်းလိုက်တယ်ဒီလိုပက်လေခုဆယ်လက်မရှိတယ်ဆိုရင်တို့ကလက်မဝက်ပေါ့လက်မဝက်ကိုတချောင်းလက်မဝက်ကိုတချောင်းခွဲမှာအညီရဖို့အတွက်ကိုတို့ဒါတိုင်းရတယ်ဒီလိုမှတ်ပြီးသွားလို့ရှိရင်ဒီအကြောင်းတိုင်းကိုဒဲ့တို့ညှက်ချပေါ်တလိုင်းအောက်တလိုင်းအဲ့လိုပဲသွားမယ်ဒီအတိုင်းကိုအပေါ်ထိဒီတိုင်းလေးပဲတက်သွားမယ်ဒါဆိုရင်ကိုယ်ဒါလေးပြီးသွားတယ်အဲဒီဖက်လေးပြီးသွားတယ်ပေါ့နော်